ဝတ်ချနေတဲ့အချိန်ခရတင်သုံးလို့ရလားဆိုတဲ့မေးခွန်းလေးကိုဖြေပြပါမယ်။ခရတင်ဆိုတာကျွန်တော်တို့ fitness နယ်ပယ်မှာလူသုံးအများဆုံး supplement တွေထဲကတစ်ခုဖြစ်ပါတယ်။အဲခရတင်ဆိုတာပါလေခရတင်ဒီ amino acid ဖြစ်ပါတယ်။ဒါပေမဲ့ non essential amino acid ဖြစ်ပါတယ်။ကျွန်တော်တို့ခန္ဓာကိုယ်ကသဘာဝအတိုင်းထုတ်လုပ်နိုင်ပါတယ်။ဟောမရှိမဖြစ် amino acid မဟုတ်ပါဘူး။အဲ့တော့ပထမဆုံးခရတင်နဲ့ပတ်သက်မှာဒီခရတင်ဒီ non essential amino acid အမျိုးအစားဖြစ်တယ်။ကျွန်တော်တို့ခန္ဓာကိုယ်ကထုတ်လုပ်နိုင်တယ်ခရတင်သုံးရင်တချို့ကဗိုက်ပြေတာတို့အော်ကြွက်သားအောင်မှာရေစုတာတို့ကြွက်အသားကြွက်သားတွေပွားရောင်ရောင်ဖြစ်နေတယ်ဆိုတဲ့အယူဆမှားပါတယ်ခရတင်ညောင်ရေစုခြင်းသည်အရေပြားအောင်မှာရှိစုတာမဟုတ်ဘဲနဲ့ကြွက်သား cell တွေအတွင်းမှာရေစုတာဖြစ်တဲ့အတွက်အမိတ်ဆွေကဝိတ်ချနေတဲ့အချိန်မှာလဲခရတင်သုံးလို့ရတယ်ခရတင်သုံးခြင်းညောင် strength တွေ power တွေကောင်းလာမယ် muscle burn မဖြစ်သွားအောင် muscle ကို maintain လုပ်ပေးထားတယ် strength တွေတိုးတက်လာမယ် workout ကောင်းကောင်းလုပ်နိုင်မှာဖြစ်တယ်ဝိတ်ချနေတော့လေလူအကောင်မသေးပဲကြွက်သားတွေကြွက်ကြွရရရတင်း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 ဖြစ်နေဖို့အတွက်ခရတင်ကအထောက်အကူပြုပါတယ်အဲဒါကြောင့်မို့ဝိတ်ချတဲ့အချိန်မှာခရတင်ကအသုံးပြုလို့ရပါတယ်မိတ်ဆွေအတွက်ဒီဗီဒီယိုလေးကအကျိုးရှိရင် yes လို့မှတ်မိပါတခြား supplement တွေအကြောင်းသိချင်တာရှိရင်လည်းမှတ်မိပါဘယ်မှာဝယ်လို့ရလဲဆိုရင်တော့ Facebook ပေါ်မှာ NUTREND Nutrient MYNMA မြန်မာ Nutrient မြန်မာဆိုတဲ့ page ကနေဝယ်ပါ discount ရှိတဲ့ကမ္ဘာကျော် product ဖြစ်ပါတယ် thank you ပါ